nang ngan ato mya mya ma chin mishi de ayet chin mishi de ayin ye lu mishi ba wu di lo nia rai ma twei nai ne chin ko chin se ma lu be tabawa ni rui ne chin pye yang lou nai me ni lan rui ko phop pya pe lai ba de jema yin ne patat de saung ma rui ko chai net tat de so yin video ye nya bae aung na ma shi de subscribe ko nei pi lo naw tat video ri tin yin le ati pye chat ya aung khong la bon san li ko nei kae pe ba wu no ကျတုံပြူရဲ့အနက်ခက်ပြင်းပြင်းကချင်းတွေကိုအဝေးပြေးစေဖို့အကောင်းဆုံးအထောက်အကူပြုပေးပါတယ်။ကျတုံပြူကိုကြိတ်ချပြီးရွေးနှီးစုစုရဲထဲပါ။အအေးခံပြီးစပရေဘူးတဲ့ထဲလို့အင်းရဲ့နေရာအနှံ့ကိုဖြန့်ပေးရုံပါ။တံမြူသီးကိုထက်ချမ်းချမ်းပြီးတံမြူကျန်းပေါ်မှာလေးညစ်ပွင့်လေးတွေစိုက်ထားပေးပါ။လေးညစ်ပွင့်နဲ့တံမြူသီးတို့ရဲ့ရနက်ပေါင်းစပ်မှုကချင်းတွေကိုဝေးပြေးစေဖို့အကောင်းဆုံးအထောက်အ
ကျွန်တော်တို့စီရာမဟုတ်ပဲချင်းရွှေပြေးစီဘူးလဲအကူအညီပေးနိုင်ပါတယ်လက်လက်ဆက်ဆက်ပင်စင်းကိုနေအခန်းထဲမှာထားထားတာကလည်းချင်းပြေးစီမယ်နီလန်ကောင်းပါတတ်တူးဆက်ကျင်အာနိတဲ့ကြွယ်ဝတဲ့တီထွေးဝိုင်းကအရေးပြားပြဿနာတွေကိုလည်းကင်ဝေးစီရာမဟုတ်ပဲအရေးပြားမှလိမ်းထားမယ်ဆိုရင်လဲချင်းမကိုက်အောင်ကာကွယ်ပေးနိုင်ပါပါ ချင်းကိုက်ဘူးတွေကိုတတ်တာစီဘူးအတွက်လဲအသုံးပြုလို့ရပါတယ်။ပန်းနီရှာလကာရီကိုဖြန်းပေးတာကလဲတဘာဝချင်းပြေးစီတကူပါ။စပရီဘူးထဲမှာထည့်ပြီးနေအိမ်မှာဖြန်းပေးပါ။တမစီနဲ့လေဗနာစီကိုစားတူရောပြီးအရေးပြားပေါ်မှာလိမ့်ပေးတာကအရေးပြားကိုထိခိုက်မှုကင်းပြီးချင်းတွေကိုအဝေးပြေးစီမှာဖြစ်ပါတယ်။ ပူစင်ရွက်ကရတဲ့အစီကိုလိမ့်ပေးတာအဆူတဲ့ထင်းဆက်သေးသေးပြီးဖွင့်ပေးတာယူနီနဲ့ရောဆက်ပြီးဖြန်းပေးတာကလည်းချင်းပြေးစီဖို့အထီးရောက်တဲ့နီလန်တစ်ခုပါရိုးစမယ်ရီယိုးရန်ကလည်းချင်းပြေးစီဖို့အထီးရောက်ဆုံးကူညီပေးနိုင်ပါတယ်နေအိမ်ထဲမှာမိဖို့တေးတေးလေးနဲ့ရိုးစမယ်ရီယိုးရန်ကိုမီးရှို့ပေးရုံပါဒီအငွေးကချင်းတွေကိုမောင်းထုတ်ပေးမှာဖြစ်ပါတယ် နောက်ကော်ဖီလောက်တောက်တဲ့ကော်ဖီအမှုန်ချမ်းကိုဖြူပေးတာကလည်းချင်းတွေကိုအဝေးပြေးစေမှာပါ။နေအခန်းတွေထဲမှာကော်ဖီမုန့်ကိုဖြူထားပေးတာရေခွက်နိုင်တဲ့နေရာတွေကိုကော်ဖီမုန့်ဖြူပေးတာကချင်းတွေပြေးစေဖို့ရောချင်းတွေမပေါက်ွားစေဖို့ပါအကောင်းဆုံးအထောက်အကူပြုပေးနိုင်မှာဖြစ်ပါတယ်။ဒါကတော့အိမ်တွင်းတဘာဝနီးလေးတွေနဲ့ချင်းကင်းစင်ဖို့လှုပ်လို့ရတဲ့နီးတွေကိုဖော်ပြပေးလိုက်တာဖြစ်ပါတယ်
်ရှင်။